ဒါကတော့နွားနို့ရောက်တဲ့အတဲလေးပါ။အဲဒီမှာဆိုလို့ရှိရင်နွားနို့လည်းဝယ်လို့ရတယ်လို့ milkshake လည်းဝယ်လို့ရပါတယ်။နွားနို့တစ်လီတာကိုတစ်ပေါင်30 500ml ဆိုလို့ရှိရင်တော့ပြား90 milkshake ကြတော့တစ်လီတာကိုနှစ်ပေါင်ခွဲနဲ့500ml ဆိုတစ်ပေါင်ခွဲပေါ့နော်။ milkshake ကတော့ flavor 6ခုနဲ့ရတယ်ပေါ့နော်။အဲဒီ6ခုထဲမှာကျွန်တော်တို့က strawberry and cream ကိုရွေးလိုက်ပါတယ်။好的，高呢？高呢？高呢？阿燕高呢？阿燕高呢？臭嘞！臭嘞！臭嘞 ！Sweet， 嗯，好。